ဘယင်မကြီးဟာသူမရဲ့အသားရည်လှပစေဖို့အတွက်နေ့စဉ်နွားနို့တွေနဲ့ရေချိုးလေးရှိတဲ့ရုံးကန်နေရတဲ့စင်ရဲသားပြည်သူတွေကတော့အဲ့ဒါဟာဘယင်မကြီးချိုးထားတဲ့ရေဆိုတာကိုမသိပဲနွားနို့အကျွင်းကြံလေးများရမလားဆိုတဲ့မျှော်လင့်ချက်နဲ့နန်းတော်အောက်မှာစောင့်တိုင်းနေကြရရှာတယ်။ဒီနေ့မှာတော့ဘယင်မကြီးဟာအစီခံတွေကိုမိန်းကလေးငယ်တယောက်ရှာခိုင်းပြီးအဲ့ဒီမိန်းကလေးရဲ့တက်ဆောင်အား life force ကိုစုပ်ယူလိုက်တယ်။အဲ့ဒီအခါမိန်းကလေးဟာအဖွားအိုတယောက်ဖြစ်ချက်ချင်းပြောင်းလဲသွားပြီးဘယင်မကြီးကတော့ရုတ်တရက်ဆိုသလိုအသက်30ခန့်ပိုပြီးနုပြိုသွားခဲ့တယ်။ဘယင်မကြီးဟာကြေးမုံမှန်ချက်ကိုကြည့်လိုက်တဲ့အခါမှန်တဲကနေရွှေရည်တွေစီးကျလာပြီးလူပုံတန်းပြောင်းလဲကသူမရှိမှရက်နေခဲ့တယ်။အဲ့ဒီမှန်ကဘယင်မကြီးကိုဘာပြောလဲဆိုတော့အကျဉ်းထောင်ထဲမှာပိတ်လောင်ခံထားရတဲ့ Snow White ဟာအခုဆိုရင်ကမ္ဘာပေါ်မှာအလှဆုံးအမျိုးသမီးတစ်ယောက်ဖြစ်လာပြီလို့ပြောပြလိုက်တယ်။ဒါကိုကြားလိုက်ရတဲ့ဘယင်မကြီးဟာဒေါသအလိမ့်လိမ့်ထွက်သွားပြီး Snow White ရဲ့နှလုံးသားကိုထုတ်ယူခဲ့ဖို့စစ်တီတွေကိုအမိန့်ပေးလိုက်ပါတော့တယ်။ဒါပေမဲ့ Snow White ကပါနဲ့ပါတယ်။သူမဟာစစ်တီတွေကိုပြန်လည်တိုက်ခိုက်ပြီးရုံထွက်ခဲ့ကမိလာလန်းကြောင်းတွေထဲကနေတဆင့်နန်းတော်အပြင်ဘက်ကိုအောင်မြင်စွာထွက်ပြေးလွတ်မြောက်သွားခဲ့တယ်။ဘယင်မကြီးဟာအကြီးအကျယ်ဒေါသထွက်သွားပြီး Snow White ကိုရှာဖွေဖို့နဲ့သူမရဲ့နှလုံးသားကိုယူဆောင်လာဖို့အတွက်မူဆိုတယောက်ကိုစေလွှတ်လိုက်ပါတော့တယ်။